သူတို့နှစ်ဦးရဲ့စွမ်းအားတွေကိုစုပ်ယူနေပါတယ်။သူတို့ရဲ့စွမ်းအားတွေကိုအကုန်စုပ်ယူပြီးတဲ့နောက်မှာတော့ဝိယုံနတ်နဲ့လူဟာသူတို့နှစ်ဦးကိုစတင်စော်ကားပါတော့တယ်။ဂျန်နဖာကိုစိတ်ပိုင်းဆိုင်ရာထိခိုက်အောင်လုပ်ဖို့အတွက်တထေးကြီးမှန်မြန်တွေပျောက်ဆုံးသွားတာဟာသူ့ရဲ့စွမ်းအားတွေကိုဝိယုံနတ်နဲ့လူကစုပ်ယူလိုက်လို့ဖြစ်ကြောင်းပြောပြလိုက်ပါတယ်။ဂျန်နဖာရဲ့တန်ဖိုးရှိတဲ့အရာအားလုံးကိုညှစ်ထုတ်ဖို့အတွက်ဝိယုံနတ်နဲ့လူဟာသိပ္ပံပညာရှင်တွေကိုခေါ်ယူပြီးဂျန်နဖာကိုအသုံးပြုကအသက်ရှည်စီဖော်ဆက်ဖို့ပြင်ဆင်ပါတော့တယ်။တထေးကြီးဟာအဖိုးကြီးနောက်ကိုလိုက်ရင်ဂျန်နဖာရှိတဲ့နေရာကိုရောက်လာခဲ့ပြီးမြဲဝိယုံနတ်ဝေလူမိုက်တွေရဲ့ဝိုင်းရံခြင်းကိုခံလိုက်ရပါတယ်။အဖိုးကြီးကအောင်နိုင်သူတယောက်လိုပြုံးပြီးတထေးကြီးကိုအသုံးမကျတဲ့လူအဖြစ်ဆွဆွေပြောဆိုခဲ့ပါတယ်။တထေးကြီးကလူအားလုံးကိုအင်အားသုံးပြီးနှိမ့်နှင်းဖို့ပြင်လိုက်တဲ့အခါမှာတော့အဖိုးကြီးကဂျန်နဖာကိုအရှိကိုတွန်းထုတ်လိုက်ပြီးသူမရဲ့အသက်နဲ့တထေးကြီးကိုချင်းချောက်ပါတော့တယ်။ဂျန်နဖာအထွာတထေးကြီးကလက်လျှော်အရှုံးပေးဖို့ရွေးချယ်ခဲ့ရပါတယ်။အဖိုးကြီးကတထေးကြီးရဲ့ပိုင်ဆိုင်မှုအားလုံးကိုလွှဲပြောင်းပေးဖို့သဘောတူညီခြင်းမှာလက်မှတ်ထိုးခိုင်းသလိုအဲ့ဒီနေရာမှာပဲတထေးကြီးရဲ့အကြံအဆက်တဲ့အမနဲ့ဒုတိယအကိုတို့ပါပေါ်လာခဲ့ပါတယ်။ဒါဟာမိသားစုအသွင်လူနဲ့အပြင်လူတွေပေါင်းကြံထားတဲ့ကြီးမားတဲ့ပူးပေါင်းကြံကြောင်မှုတစ်ခုမှတထေးကြီးနားလေသွားပါတော့တယ်။တထေးကြီးအချစ်ဆုံးဖြစ်တဲ့ဂျန်နီဖာကိုပြန်ပေးဆွဲပြီးသူမရဲ့အသက်နဲ့ချင်းညောက်ခဲ့တာကြောင့်တထေးကြီးဟာပိုင်ဆိုင်မှုလွှဲပြောင်းခြင်းသဘောတူညီခြင်းမှာလက်မှတ်ထိုးပေးခဲ့ရပါတယ်။ငွေတွေရသွားတဲ့အခါမှာတော့အဲ့ဒီလူတွေဟာဂျန်နီဖာကိုလွတ်မပေးချင်ကြတော့ပါဘူး။နောက်ွယ်ကကြိုးကွိုင်နေတဲ့အဖိုးကြီးကအောင်နိုင်သူအချစ်ဂုံယူနေတဲ့အချိန်မှာပဲတထေးကြီးကအဖိုးကြီးရဲ့တားဖြူသူကိုသူကပြန်လဲထိန်းချုပ်ထားကြောင်းပြောလိုက်ပါတယ်။သူသားအဖမ်းခံထားရမှန်းသိလိုက်တဲ့အခါမှာတော့အဖိုးကြီးဟာဂျန်နီဖာကိုလွတ်ပေးဖို့သဘောတူလိုက်ရပါတော့တယ်။တထေးကြီးဟာဂျန်နီဖာနာမည်ကိုတစ်ဖက်ဖောက်ခေါ်ခဲ့ပေမဲ့တတိယလာတဲ့ဂျန်နီဖာကတထေးကြီးဟာဘယ်သူလဲလို့ပြန်မေးခဲ့ပါတယ်။အန်ဒီရဲ့ရှိနေတဲ့နေရာမှာရှိနေကြတထေးကြီးဟာဂျန်နီဖာကိုပွက်ကြည့်ပြီးထွက်ခွာလာခဲ့ပါတယ်။တထေးကြီးထွက်ခွာသွားတာကိုကြည့်ပြီးအဖိုးကြီးနဲ့အမဖြစ်သူတို့ဟာရုံမာတဲ့အပြုံးတွေကိုပြုံးလိုက်ကြပါတယ်။အဲ့ဒီနောက်တထေးကြီးဟာဂျန်နီဖာရဲ့အခြေအနေကိုဆရာဝန်ထံမေးမြန်းခဲ့ပါတယ်။ဆရာဝန်ကဂျန်နီဖာခန္ဓာကိုယ်ဟာအရင်ကနေလုံးဝမတူတော့ကြောင်းပြောခဲ့ပေမဲ့တထေးကြီးကတော့ဒါဟာညှင်းပန်းဒိတ်ဆက်ထားရလို့ဖြစ်မယ်လို့ပဲထင်ပြီးဆက်လက်စောင့်ကြည့်ဖို့ဆုံးဖြတ်ခဲ့ပါတယ်။ဂယုဆိုင်တဲ့တထေးကြီးဟာဂျန်နီဖာကိုမနှက်စာကျွေးမွေးခဲ့ပါတယ်။ဂျန်နီဖာကတော့ဘာကိုမှမမှတ်မိတော့ဘူးလို့ပဲအမြဲပြောနေခဲ့ပြီးတထေးကြီးကလည်းဘာမှထူးခြားတာမတွေ့ခဲ့ပါဘူး။ဒါပေမဲ့ချိုးယွင့်ချက်ကိုရှာဖွေတွေ့ရှိသွားတဲ့ဆရာဝန်ကဂျန်နီဖာမျက်နှာပေါ်ကိုအာကိုဟောနဲ့ရုတ်တရက်ပတ်လိုက်ပါတော့တယ်။တထေးကြီးကဆရာဝန်ကိုဒေါသတကြီးနဲ့ရိုက်နှက်ဖို့လှုပ်လိုက်တဲ့အချိန်မှာပဲဆရာဝန်ကဂျန်နီဖာမျက်နှာပေါ်ကမျက်နှာဖုံးကိုဆွဲခွာချလိုက်ပါတော့တယ်။သူကဲတင်လိုက်တာဟာဂျန်နီဖာမဟုတ်မှန်သိလိုက်ရပါတော့တယ်။တထေးကြီးဟာလူရောငွေရောဆုံးရှုံးလိုက်ရတဲ့အတွက်ဒေါသထွက်နေတဲ့အချိန်မှာပဲအဖိုးပီတူနဲ့အတူရုံမာတဲ့အဖိုးကြီးတယောက်ရောက်လာခဲ့ပါတယ်။တထေးကြီးဟာအဖိုးကြီးရဲ့အကွက်ချစီစဉ်မှုကြောင့်ပိုင်ဆိုင်မှုရောသူချစ်ရတဲ့ဂျန်နီဖာကိုပါဆုံးရှုံးလိုက်ရတာပါ။ဂျန်နီဖာကိုဘယ်လိုပြန်ရမလဲလို့တထေးကြီးကမေးတဲ့အခါအဖိုးကြီးကသူ့ရဲ့သမီးနဲ့လက်ထပ်မှသာဂျန်နီဖာကိုပြန်ပေးမယ်လို့အကျက်ကုန်ပါတော့တယ်။အဲ့ဒီအချိန်မှာတော့ဂျန်နီဖာနဲ့ဝေယုံဖြူဝတ်အမျိုးသားဟာသူ့တနအခန်းထဲမှာအကျဉ်းချနေပါတယ်။အဲ့ဒီနေရာကနေလွတ်မြောက်ဖို့အတွက်ဂျန်နီဖာဟာသူမရဲ့တန်ရာတွေကိုဂရုမစိုက်တော့ပဲစွမ်းအားတွေကိုအတင်းအဓမ္မသုံးဖို့ဆုံးဖြတ်လိုက်ပါတယ်။သူမကိုအလွန်ချစ်မြတ်နိုးတဲ့ဝေယုံဖြူနဲ့လူကတော့အခုလိုစွမ်းအားတွေကိုအတင်းသုံးရင်ဂျန်နီဖာအသက်ဆုံးရှုံးနိုင်တာကိုသိတာကြောင့်မလုပ်ဖို့အတနာခံတောင်းပန်ခဲ့ပါတယ်။ဒါပေမဲ့ဂျန်နီဖာရဲ့စွမ်းအားသုံးထိန်းချုပ်မှုအောင်မှာသိပ္ပံပညာရှင်ဟာဘောပန်တစ်ချောင်းနဲ့ကိုတက်တည်သွားခဲ့ပါတယ်။အဲ့ဒီမြင်ကွင်းကိုမြင်လိုက်တဲ့ဝေယုံဖြူနဲ့လူဟာသူ့ရဲ့ချီနှုံးမှုတွေကနေယုံထွက်ပြီးဂျန်နီဖာစီရောက်လာပါတယ်။ဂျန်နီဖာကသူမအနေနဲ့ဝေယုံဖြူနဲ့လူအပေါ်အကျွေးတင်သွားပြထီကြောင်းနဲ့သူ့ကိုတယောက်တည်းထွက်ပြေးဖို့ပြောခဲ့ပါတယ်။ဒါပေမဲ့ဝေယုံဖြူနဲ့လူကဂျန်နီဖာကိုဘလို့မှပြစ်မထားနိုင်ပါဘူး။သူဟာဂျန်နီဖာကိုသူ့ရဲ့ကိုယ်ပိုင်သူတနခန်းစီကဲထုတ်သွားနိုင်ခဲ့ပေမဲ့အသက်အန္တရာယ်စိုးရိမ်နေရတဲ့ဂျန်နီဖာကိုကြည့်ပြီးဝေယုံဖြူရဲ့အမျိုးသားဟာသူချစ်ရတဲ့ဂျန်နီဖာအသက်ကိုကယ်တင်ဖို့တဲ့သူ့ရဲ့အသက်ဆက်ပေးထားတဲ့စွမ်းအားတွေကိုဂျန်နီဖာစီလွှဲပြောင်းပေးဖို့ဆုံးဖြတ်လိုက်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း200ကလေးကသူမကိုချစ်လာခဲ့တဲ့ဝေယုံဖြူနဲ့လူဟာဂျန်နီဖာအသက်ဆိုရင်ဘာကူမှမတုံ့ဆိုပဲစွမ်းအားတွေအကုန်ပေးလိုက်ပါတယ်။အဲ့ဒီအချိန်မှာပဲသတင်းရလို့ရောက်လာတဲ့တထေးကြီးဟာသူတို့နှစ်ဦးရင်းနှီးနေတာကိုမြင်ပြီးဂျန်နီဖာတယောက်ဝေယုံဖြူနဲ့လူနဲ့ဖောက်ပြန်နေပြီလို့ထင်သွားပါတော့တယ်။တထေးကြီးဟာသူတို့နှစ်ဦးကိုတက်တဆိတ်ဆူတောင်းပေးရင်လှိတ်ထွက်သွားခဲ့ပါတယ်။စွမ်းအားတွေလွှဲပေးပြီးနောက်မှာတော့ဝေယုံဖြူနဲ့လူဟာစပင်တီဖြူဖွေးသွားခဲ့ပေမဲ့ဂျန်နီဖာကိုတော့အောင်မြင်စွာကုသပေးနိုင်ခဲ့ပါတယ်။ဂျန်နီဖာဟာသူမကိုအလွန်ချစ်မြတ်နိုးရဲ့ဝေယုံဖြူနဲ့လူရဲ့လက်ကိုဆုပ်ကိုင်ပြီးသူနဲ့အတူတထေးကြီးရဲ့မင်္ဂလာဆောင်ကိုတွားရောက်ဖျက်ဆီးဖို့တတိစီစီဆောင်ဖြတ်လိုက်ပါတယ်။ဂျန်နီဖာဟာဝေယုံဖြူနဲ့လူရဲ့လက်ကိုဆွဲပြီးတထေးကြီးရဲ့မင်္ဂလာပွဲကျင်းပရာနေရာကိုရောက်လာခဲ့ပါတယ်။တထေးကြီးနဲ့သူတို့သမီးလောင်းတို့ဂတိသစ္စာပြုနေကြတော့မှပဲဂျန်နီဖာကကြားဖြတ်နှောက်ယှက်လိုက်ပါတယ်။ဝေယုံဖြူနဲ့လူရဲ့လက်ကိုကင်ထားတဲ့ဂျန်နီဖာကိုမြင်တဲ့အခါတထေးကြီးဟာအလွန်ဒေါသထွက်သွားပြီးဂျန်နီဖာဟာသူဒေါ်လာ10ဘီလီယံပေးဝယ်ထားတဲ့သူဖြစ်လို့တခြားသူရဲ့ဇနီးဖြစ်ခွင့်မရှိဘူးလို့ပြောဆိုလိုက်ပါတယ်။ဒေါသထွက်သွားတဲ့ဝေယုံဖြူနဲ့လူဟာတထေးကြီးကိုတိုက်ခိုက်ထညံရစေခဲ့ပါတယ်။
ဂျနီဖာကတော့အတိတ်ကမှတ်မြင်စင်နေမရှိတော့တဲ့တထေးကြီးကိုကြည့်ပြီးလက်လျှော့ဖို့ဆုံးဖြတ်လိုက်ပါတယ်။စစ်မှန်တဲ့လွတ်လပ်မှုကိုရယူဖို့အတွက်ဂျနီဖာကဝေယုံဖြူနေလူကိုတထေးကြီးစီဒေါ်လာ20ဘီလီယံပေးခိုင်းလိုက်ပါတယ်။ဒီအချိန်ကစပြီးသူမဟာလွတ်လပ်သူဖြစ်ကြောင်းနဲ့တထေးကြီးနဲ့ဘာမှမသက်ဆိုင်တော့ကြောင်းကြေညာလိုက်ပါတော့တယ်။အဲဒီနောက်မှာတော့ဂျနီဖာကသူမရဲ့နာမည်အရင်ဟာကလေးရဖြစ်ကြောင်းပြောပြလိုက်ပါတော့တယ်။အဲဒီအချိန်မှာပဲဝေယုံနက်ဝစ်အမျိုးသားဟာရုတ်တရက်ပြေးထွက်လာပါတယ်။သူဟာဂျန်နီဖာနဲ့ဝေယုံဖြူနဲ့လူတို့ရဲ့စွမ်းအားတွေကိုစုပ်ယူရုံနဲ့အားမရမယ်အခုတော့တထေးကြီးအပါဝင်အားလုံးကိုပါအသေးတက်ဖို့ပြင်ပါတော့တယ်ဘာလို့လဲဆိုတော့လွန်ခဲ့တဲ့နှစ်ပေါင်း1000ကဝေယုံနဲ့လူရဲ့အကြီးမားဆုံးရန်သူဟာသူတို့3ယောက်ဖြစ်ခဲ့လို့ပါနှစ်ပေါင်း1000ကမှတ်မြန်ပြီးပျောက်ဆုံးနေတဲ့တထေးကြီးဟာသူ့ကိုရန်လိုတဲ့အကြည့်နဲ့ကြည့်နေတဲ့ဝေယုံနဲ့လူကိုမြင်တော့သူ့ရဲ့တပည့်တွေကိုခမ်းပါတဲ့ကလူတွေအားလုံးရှင်းထုတ်ဖို့ချက်ချင်းခိုင်းလိုက်ပါတယ်ဒေါသထွက်နေတဲ့ဂျန်နီဖာနဲ့ဝေယုံဖြူနဲ့လူတို့ဟာသူတို့ရဲ့ပူပေါင်းစွမ်းအားတွေကိုတုံးပြီးချက်ချင်းတိုက်ခိုက်ခဲ့ကြပါတယ်ဒါပေမဲ့ဝေယုံနဲ့လူဟာသူ့ရဲ့လက်တွေကိုဖြန့်လိုက်ရုံနဲ့တင်မမြင်နိုင်တဲ့စုပ်ယူအားတွေဟာသူတို့နှစ်ဦးစီစီးဆင်းသွားပြီးအလွယ်တကူပဲအနိုင်ယူလိုက်ပါတော့တယ်။ဂျန်နီဖာနဲ့ဝေယုံဖြူတဲ့လူတို့လဲကျသွားတာကိုမြင်တဲ့အခါမှာတော့တတိကြီးဟာဂျန်နီဖာနားကိုချက်ချင်းပြေးလာခဲ့ပါတယ်။မမြန်တွေပျောက်ဆုံးနေပြီမေးလေတတိကြီးဟာဂျန်နီဖာကိုချစ်နေတုံးပါတယ်။အဲဒီအချိန်မှာဝေယုံနဲ့လူဟာဂျန်နီဖာကိုလောင်ပြောင်နေခဲ့ပါတယ်။အရှုံးမပြေးခြင်းနဲ့ဂျန်နီဖာကတတိကြီးမှာမှတ်မြန်တွေသာရှိနေမယ်ဆိုရင်သူတို့ရဲ့ပူပေါင်းစွမ်းအားကိုဝေယုံနဲ့လူဘလို့မှခုခံနိုင်မှာမဟုတ်ဘူးလို့ပြန်ပြောခဲ့ပါတယ်။ဝေယုံနဲ့လူဟာအားလုံးကိုအဆုံးစီရင်ဖို့လှုပ်လိုက်တဲ့အချိန်မှာပဲတထေးကြီးဟာဝေယုံနဲ့လူရဲ့တိတ်ခွက်ကိုလက်ထီးတစ်ချက်ထဲနဲ့တားဆီးလိုက်ပါတော့တယ်။အဲ့ဒီလက်ထီးချက်ကြောင့်ပဲဝေယုံနဲ့ဝက်အမျိုးသားဟာခဏအတွင်းမှာတင်ဘာမှမကြံတော့ပဲပျောက်ကွယ်သွားပါတော့တယ်။ဂျန်နဖာဟာတတိလစ်သွားတဲ့တထေးကြီးကိုဆရာဝန်စီအမြန်ခေါ်သွားခဲ့ပါတယ်။နာကျင်စွာအိပ်ပျော်နေတဲ့တထေးကြီးကိုကြည့်ပြီးဆရာဝန်ကလည်းဘာမှတတ်နိုင်ခဲ့ပါဘူး။ဂျန်နဖာဟာတထေးကြီးရဲ့လက်ကိုကင်ပြီးသူတို့ရဲ့အတိတ်ကအကြောင်းအရာလေးကိုတဖွာဖွာပြောပြနေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲတတိလစ်နေတဲ့တထေးကြီးဟာနိုးလာပြီးဂျန်နဖာကိုလွန်ခဲ့တဲ့နှစ်ပေါင်း1000ကနမင်းနဲ့လှမ်းခေါ်လိုက်ပါတယ်။သူမရဲ့ချစ်သူဟာမှတ်မြန်းတဲ့အပြည့်အဝနဲ့ပြန်ရောက်လာပြီဆိုတာဂျန်နဖာနားလည်သွားပါတယ်။တထေးကြီးပိုပြီးမြန်နေကောင်းလာအောင်ဂျန်နဖာနဲ့ဝိယုံဖြူနဲ့လူတို့ဟာသူတို့ရဲ့စွမ်းအားတွေကိုတထေးကြီးစီထပ်မံလွှဲပြောင်းပေးခဲ့ကြပါတယ်။တတိပြန်ရလာတဲ့တထေးကြီးဟာဂျန်နဖာကိုညင်သားစွာပွေ့ဖက်လိုက်ပြီးသူ့ပေးထားတဲ့ကတိကိုဘယ်တော့မှဖြတ်မှမဟုတ်ဘူးလို့ပြောလိုက်ပါတယ်။အဲ့ဒီအချိန်မှလို့တထေးကြီးရဲ့အကော့နဲ့အမတို့ဟာအလွန်ထိတ်လန့်နေကြပါတယ်။ဘာလို့လဲဆိုတော့သူတို့ဟာတထေးကြီးနဲ့အဖိုးဖြစ်သူကိုပူပေါင်းကြံစီခဲ့တယ်လို့သူတို့ရဲ့နောက်ွယ်ကအင်အားကြီးသူကိုလည်းတထေးကြီးကနှိမ်နှင်းလိုက်ပြီးဖြစ်လို့ပါ။တတိယလာတဲ့တထေးကြီးဟာဂျန်နဖာကိုခေါ်ပြီးသူတို့နှစ်ယောက်ရှေ့ကိုရောက်လာခဲ့ပါလေ။အဖိုးဖြစ်သူကိုခေါ်ယူပြီးနောက်မှာတော့တထေးကြီးဟာသူ့ရဲ့အကိုနဲ့အမတို့မိသားစုအပေါ်တစ္ဆာဖောက်ခဲ့တဲ့တက်တေတွေကိုချော့ပြလိုက်ပါတော့တယ်။ဒေါသထွက်သွားတဲ့အဖိုးဖြစ်သူကသူတို့နှစ်ယောက်လုံးကိုအိမ်ကနေအကီးအပိုင်ထွက်သွားဖို့မောင်းထုတ်လိုက်ပါလေ။နောက်တနေ့မှာတော့တထေးကြီးဟာမိသားစုကစီစဉ်ပေးထားတဲ့စေဆက်ပွဲကိုဖျက်သိမ်းလိုက်ပါလေ။အဲဒီနောက်မှာတော့တထေးကြီးဟာနှင်းစီပန်းစည်းကိုကင်ပြီးဂျန်နဖာရှေ့မှာဒူးတစ်ဖက်ထောက်ပြီးလက်ထပ်ခွင့်တောင်းလိုက်ပါလေ။လက်စွပ်ကိုကင်ထားတဲ့တထေးကြီးကိုကြည့်ပြီးဂျန်နဖာကလက်ခံလိုက်ပါတော့တယ်။တထေးကြီးကဂျန်နဖာလက်မှာလက်စွပ်ဆွတ်ပစ်လိုက်ပြီးသူတို့နှစ်ဦးဟာပျော်ရွှင်စရာကောင်းတဲ့ဘဝတစ်ကိုစတင်လိုက်ကြပါတော့တယ်။ဝီယုံဖြူနဲ့လူကလည်းသူတို့နှစ်ဦးရဲ့ပျော်ရွှင်မှုကိုကြည့်ပြီးအဝေးကနေပဲဆူတောင်းပေးနေတယ်ပါလေ။